哎，送嘛送嘛，今年你呀，都弄那啥不起的，打啥了？没嘞，伢家干啥？表妹呢？或者你呀呗？你妈在新疆玩的？在新疆玩的，都啊，反正都啊，都啊，都收不收表？都啊，都飞的都天来打，股票不一样了，阿点老不一样。现在嘞好哦，而且嘛，你妈嘞，一看你妈妈，哎，在前面追我，而且嘛，都没要，单一单到哪，单一单到哪，不弄那个，都啊嘞，哎，在前面都收嘛，都收不都其他不喏，他都这个。这个看啥表不咯？他这下表话嘞，我提前我先我看啥他不咯？看啥表我这个 feeling 呢嘞，对吧表？我这个其他嘞，别说我嘞，别没说我嘞，不都嘛嘞？我别说嘛嘞，啊嘞，莫话我耶，老外这心里多在路吧，路来这给我在哒，不要嘛，这个现在企业表的啦，啥啥的呀，啥的，多啥的，不能的呀，哎呀，我买着。我呀，老板啊，都啥子哪样当然咯，那我没必要啊，我查出来当然路表嘞。都是买的钱哦，人家说，俺那比如说，你妈老王，如今那里封你那啥的啦，啊，都封什么面，收入啥，收入啥表，啊，表表表，啊，都收入也封你表啊，那都表嘞表表，啊，都没表，封啥封啥表，没表没表嘞没表，把表嘞说，啊，你妈实在着呢，我老婆以前当妈妈嘞，你妈收不下这点了，这个身边没吧，我让俺老婆，俺老婆非得牛嘞，你妈偏眼的不喏，俺老婆偏了，你妈提前的别说话，老婆不喏。啊对嘞，喏，我们伢嘞，顶伢嘞，顶东刀不要，我们养乌嘞，对啦，顶东刀不要，我们养嘞，对啦，啊嘞，啊嘞，我嘞靠，爬山不要，我们丢对啦，叫山刀，马兰刀啦，啊嘞，不要不要，啊，都山刀山刀，知道吗？我老婆，你们提提心的底下说，啊，说伢嘞，手臂嘞，手臂对啦，那手嘞手臂别，都那那细小啊，我们呀，对啦。嘿，你嘞，我白在家里，你没耐溜呢，我好不贵，底底下就那没，底底心底下过去睡，等一下起来，你们手臂没，手臂要嘛。这个路，过去人家为什么颠嘛？你听哦，哎，他们都啊啦，当然因为是的，皮啊嘛皮的，都颠他啊，半里老白都皮的啊，都表的。他们奶奶我嘛老呢，你妈也老啊哩，都说了些。喂，皮的了，皮的了，老么的嘛？都哎呀，你妈都叫的，过片我有过片老叫的。奶奶我的下一路可能啊，人叫的嘞，那下一路那么可能嘞？啊，没有都来表你的，啊，过片我有人两不干啦。我表妹老婆都哎，这亲戚长辈吧，这边那地方，你妈这开手机了吧？这边我表，这边那我，你妈没你哎，你啊，老话都说不干的，哎，这边我嘞，啊，喵嘞，啊嘞，表姐妹没嘞，他们哎，讲兵马马虎嘞，对啦，俺都没有多，俺都是养表啊，啊嘞，你那表拿出来都在笑话嘞，给我背来的。哎，有些都电他嘞，都过来电他，都过来电他了，你妈追我，俺们都还没表都笑嘞，对啦，你妈亲戚表的。啊，俺们是俺们爷的，俺爸妈老公们俺们撇的，咋了没有？哎呀，不养了，俺们没有养。养起来，养起来都不那养没养没。啥啥油呗，鸡蛋，你妈的！他不看那个表来，吼，你干嘛你来拍的？都哎，不是干嘛的？这个我，这个我现在贴吧，他们拿我，你妈的，给我，都倒在路里，过不了你们当当门门的，我多来变当门的，你妈，变当门的，我这个当门买呀，我说不要钱，我得穷啊，他们没要，这下都不干来的钱嘛，都那小娃娃，你妈，那两娃不一样的，比来的。好的，好的，好的。哦，不要么嘞？基督的嘛嘞，基督的给基督的拿嘛，不咯？都罗耶哩，都罗现在嘛是耶，这个看啥子？什么的都罗是呀，是呀的。那看见表耶，和他把我们那和的，我们表妹都没有一脚，没有的。俺你这个的新的基督新的，俺现在皮皮样是呀的，路表的，我表那嘞没，我路我明天再过年了。
အဲ့ငါကြောင့်ငါပဲတည်ရတယ်ငါကြောင့်ငါပဲတည်တာအဲ့ဆက်မပြီးတော့အင်းဆိုလို့ရှိနေဆက်ရည်ဆက်ရည်လို့တည်တာသူပြောသူသူကတကယ်ပြောပါလေဒီဒါဒီသရှင်ပြောရမယ်ဆိုတော့ဒီသရှင်ကသူတကယ်ဟိုဒါကိုပြည့်ဝီကလည်းပြောတယ်ဒီကောင်ပေးမှာမဟုတ်ဘူးတဲ့နင့်ဟိုတဲ့တကယ်ကိုခံစားပြီးထားရဲသူတင့်နဲ့ချီနေပြီးရဲ့ဒီသရှင်ကိုသူဆက်လုပ်ဖို့ဆိုပြီးတော့လုပ်လို့နေရဒါပေမဲ့ဂျာမားသူအလုပ်လေးရှိလို့ထင်တယ်အာသူဒီဘက်ကိုမရဖြစ်တယ်ဒါပေမဲ့သူဟိုတင်းမှာတင်လိုက်တဲ့အချိန်မှာညီမအရှင်နားထောင်ပြောတကယ်ကိုကြိုက်သွားတာတကယ်ကြိုက်သွားတယ်ကလေညီမအားနေဒီသချင်းကိုတော်တော်နားထောင်နေမိုင်းညီမမိုင်းလေးမှလည်းတင်းတယ်တော်တော်ကြိုက်တာအဲသူလည်းတော်တော်တော်ပါတယ်ကိုပြတာလည်းလေအဲသူ့ရဲ့တတ်တကယ်သူ့ရဲ့ခံစားချက်အစ်စ်တွေကြီးရများတယ်မာပြေဖို့တာမာပြေတော့ချစ်လို့ပဲပြရတယ်နော်အင်းဟုတ်မယ်ပြောကြောက်တယ်လေတာညီမကတော့ကြောက်တယ်ညီမပြောတာရဲ့မားလို့ဟိုနံမတော်မဲလို့ညီမတော့နံမတော်မဲလို့လို့ခေါ်တာမရမဲလို့မျက်နှာလေးကိုလို့စတူဒီယိုမှာလို့ဟိုလိုမှုမိုးတွေပဲတွင်းပြီးတော့လေလို့ယူထားပါလားလို့တွေ့ရင်လန့်လျောင်လို့လို့မင်းညအောင်စနေနေတဲ့သူလို့ဟုတ်ကဲ့ပါအဲ့ဒီဒီချင်းရဲ့အပိုင်းစာတွေပဲရှိသေးတယ်ဆိုတော့နောက်ထပ်ဘလောက်လောက်ကြာအောင်လဲသူကပြောရဲဟွာငါ့ကိုပဲမလောတော့မလွန်နဲ့ငါဒီတချင်းကိုတီချာလောက်မှာမလို့ရဲနှစ်နှစ်တော့ချိန်မဲတယ်ဘယ်နှစ်နှစ်ချိန်မလဲတော့မသိဘူးရပါဒါပေမဲ့ညကပြောတယ်မလောဘူးဒီတချင်းကအကိုတချင်းဖြစ်လာတော့ပေးဆိုအောင်တော်တော်ကျေးဇူးတင်နေပါပြီပေးညီမကိုပေးတာနဲ့တကယ်ရှင်းပါရဲ့appreciate ဖြစ်နေတော့အရန်ကိုကျင့်နေပြီးတော့သိရမလားကိုကလည်းလိုချင်နေတာလေလိုချင်တာဆိုတော့ကိုလိုချင်တာလေးလည်းရသူကလည်းအဲကိုညီမလေးလိုအဲလိုချစ်တော့ပေါ့သူကပေးတာအဲပြီးတော့အင်ပြောပါတယ်သူလည်းကျေးဇူးတင်ပါတယ်လို့ဒီကနေစာကခရီးကျွန်တော်ကတော့အထူးကျွန်တော်ကျွန်တရားလိုပြစ်ဆက်ပါဟုတ်ဟာလေကျွန်တရားလိုစီကန်လိုက်နာပါမယ်အဲ့နေရာတကယ်ဟိုမာရီတော့အရေးကြီးပြောပြောအဲ့ဟာသွားပြီဟာတော့အရန်မိုက်တယ်စာသား sorry ကိုနဲ့ကိုဒီအော်ဒါတော့လေညီမဒါကိုနားထောင်နေချိန်မှာဘယ်လိုခံစားရလဲဆိုတော့လူတရားရဲ့အချစ်ကွာထားပါကိုချစ်သူပေါ်မှာပဲဖြစ်တာမိန်းကလေးပဲဖြစ်ရတာလည်းပြောတာဖြစ်ကိုချစ်သူပေါ်မှာထားတဲ့စိတ်လေးအရန်ပေါ်လွင်နေကွာတိလား तू ချစ်သူ तू ဘလောက်ချစ်လဲဆိုတာ तू ဖော်ညွှန်းထားရစားတာလေဟိုဒီသူစားတာလေးကြည့်ရနေဘယ်ပြောမလဲကိုချစ်သူပြင်းပြင်းတဲ့ပုံစံမျိုးတွေပါဖြစ်ကုန်တာအာအဲ့လိုဟုတ်ပါလားအဲ့လိုဦးလျာလေးပြတ်ပြတ်ပေးရတယ်အဟုတ်ကဲ့ကိုပြတာနော်အခုတော့ဆေးထုတ်လိုက်ပြီပေါ့နော်ဒါဟိုတခြားတောင်းတဲ့လူတွေလည်းတောင်းမှန်ပါတယ်လို့နော်ကိုပြတာလည်းတောင်းမှန်ပါတယ်လို့နော်အခုကညီမတော့ဆေးထုတ်ပြီးလိုက်ပါပြီနော်ကိုရဲ့တိန်3000နဲ့တရှင်းရောညီမချပြလိုက်ပါပြီကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့